တစုံတစ်ခုမရှိပဲသို့မဟုတ်တစုံတစ်ယောက်မပါပဲလှုပ်ဆောင်နိုင်တယ်လို့ပြောချင်တဲ့အခါမျိုးတွေမှာဆရာတို့ do without ကလေးကိုသုံးပါတယ်သူရဲ့အဓိပ္ပာယ်လေးကတော့ to manage without having something တစုံတစ်ခုမရှိပါပဲလှုပ်ဆောင်နိုင်တယ်လို့အဓိပ္ပာယ်ရပါတယ်ကဲဒါတော့ဆရာတို့ example လေးနဲ့ပြောကြရမယ်ဆိုရင် if there is no butter for our bread we will do without if there is no butter for our bread ငါတို့ရဲ့ပေါင်မုံအတွက်ထောပတ်မရှိဘူးဆိုရင် we will do without ထောပတ်မရှိဘဲနဲ့လည်းငါတို့စီမံဆောင်ရွက်မယ်ပေါ့နော်စီမံဆောင်ရွက်မယ်ဆိုတဲ့အဓိပ္ပာယ်လေးပါif ဆိုတဲ့ conditional clause နဲ့ do without ဆိုတဲ့စကားလုံးလေးနဲ့ပေါင်းဆက်ပြီးတော့ရေးသားထားတဲ့ပုံစံလေးပဲဖြစ်ပါတယ် okay ရကြလိမ့်မယ်လို့ညွှန်လင့်ပါတယ်နောက်ထပ် example လေးတစ်ခုကတော့ we can afford to fit the car this month so I guess we will need to do without it for a few weeks we can afford to fit the car this month ဒီလမှာငါတို့ကားပြင်ဖို့အတွက်မတက်နိုင်ဘူးဆိုတော့ကြောင့်မလို့ I guess ငါခံမှန်းတယ် we will need to do without it for a few weeks for a few weeks ဆိုတာဒီမှာဆရာတို့က for လေးကကြာတာကိုပြောမယ်နော်for a few weeks ရတဲ့ဘက်အနေငယ်ကြာ to do without it ကားမရှိပဲငါတို့လှုပ်ဆောင်နော်ကားမရှိပဲလှုပ်ဆောင်ဖို့ကို we will need ငါတို့လိုအပ်လိမ့်မယ်လို့ I guess ငါခံမှန်းတယ်gas နဲ့ we နဲ့ကြားထဲမှာ that ဆိုတဲ့ relative pronoun conjunction ကိုဖျောက်ပြီးရေးထားတဲ့အတွက်ကြောင့်မို့လို့ noun clause ရဲ့အမြင့်စားပဲဖြစ်ပါတယ်နောက်ထပ် example လေးတစ်ခုကတော့ I don't know what I should do without him I don't know ငါမသိဘူး what I should do without him သူမပါပဲငါလုပ်တဲ့ဟာသူမပါပဲငါစီမံဆောင်ရွက်တဲ့အရာကိုငါမသိဘူးwhat ဒီဘာကိုစီမံဆောင်ရွက်တင်တာလဲဘာကိုလှုပ်ဆောင်တင်တာလဲဆိုပြီးတော့ what ဒီဘယ်အရာကိုမှ refer မလုပ်တဲ့အတွက်ကြောင့်မို့လို့ noun clause ပဲဖြစ်ပါတယ်ဒီဝါကျလေးမှာ what ဆိုတဲ့ noun clause နဲ့ do without ဆိုတဲ့စကားလုံးလေးနဲ့ပေါင်းဆက်ပြီးတော့ရေးသားထားတဲ့ပုံစံတွေပဲဖြစ်ပါတယ်။ Okay ဒီနေ့ဒီသင်ခန်းစာလေးမှာ if ဆိုတဲ့ conditional clause တွေ so ဆိုတဲ့ independent clause တွေ does to was to noun clause တွေနဲ့ do without ဆိုတဲ့စကားလုံးလေးနဲ့ပေါင်းဆက်ပြီးတော့ရေးသားထားတဲ့ပုံစံတွေပဲဖြစ်ပါတယ်။အဲ့တော့ English composition ဆိုတာဝါကျပေါင်းမြောင်များစွာပေါင်းဆက်ဖွဲ့စည်းမှုဝါကျဖြစ်ပေါ်လာပုံတိဆောက်ပုံပေါင်းဆက်ပုံခွဲခြားပုံအကြောင်းအကျိုးဆက်ဆက်စဉ်းစားပုံကိုယ်ပိုင်စိတ်ကူးစိတ်တန်းနဲ့ရေးသားတွေးခေါ်ပုံနဲ့ clause ပေါင်းမြောင်များစွာ phrase ပေါင်းမြောင်များစွာကိုပေါင်းဆက်ရေးသားတဲ့ပညာရပ်ပဲဖြစ်ပါတယ်ဒီနေ့ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေကြည့်လို့ရအောင်ဆရာတို့ရဲ့ page လေးကို like and share လေးလုပ်ပေးပြီးတော့ဆရာတို့ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ပေးထားခဲ့ကြပါဦးနောက်ထပ် video တွေမှာပြန်တွေ့ကြမယ်